credo piace nai comanamaro. Quindi per esempio Django, Django la nagati chiamani. Asciughe già la piete, proprio Django la chiamani. E lo Django yaga, la bilonga di e pisci veien. Nibu karanesa veien venga, mimi e tanto girare a lungo, mimi cuore, peyari. Sarà che la ชุบลุถ่าได้ยกตุจีตะคู่กูปิลุบไปได้เนาะชุบลุไปได้เนาะดียกตุจีชื่อมาเว้ยมีมีเยตันตุจีตาดิชื่อได้มั้ยมีมีโลกูเว้ยเผยามะกูส่งไปจักดิชวยอเส้นน่ะพี่ได้ยกตุกูเว้ยกูเผยามะไม่กูเผยแต่ตูรีกูတော့พ้องๆตอกนี่ได้มีหลอมแม้กูอเส้นละละอิจฉาบี ตัดเกียร์แม้ลูกอเมนชาเกเรดีอเมนจอกเอดีบาบิโลนจีจีมายอมดีจาเดกีตะเรดะลูမျိုးดิมีมีโลโกเวเรทาวราพยาရှင်โกปิเปจาปิเดนอตักขันยามาเนิเสญินบังขันยามะสุเรตันยาดิจอกดิมีโลทาวราพยาရှင်โกโจขันปิเดนอนิบุคคระนะซายะ ยกตุจีฉิมาวอตวาชิโกกูเปจาปုံเนี่ยไอ้ดิเเละมามาอีตะเรละหลูမျိုးลุงเงินเล้ตုံยอกก็รอมีมีโลเยโกเวเเละทาวราพยาရှင်โกมีมีโลหายงจีเเละเดโทคามาปิเปมาปုတ်กูโลอะยิงโกชอกทาเเละคามาอะยิงกะมีขุนะสะ นะโกตอกลองเดมีปูจีเดคนน่ะซะปูโกตอกลองซีปีเดนอโฮโฮถอกตอกนี่เดมีดอกชีมางาสกาโกนาถอกละงาอ่อมาติสสาชีมะลามีนูกูเป่เดถาวรพระญาติสิงโกเป่ติสสาชีมะลาโลมีเมียนเนคามาลุงเงตองยอกกะตะญีตะญาเดเป่บงจีดองเนาะอะชินเมนจีจนองมิโรหาถาวรพระญาติสิงโกกูเป่เด လူများဖြစ်ကြပါတယ်ကျွန်တော်မျိုးတို့ရဲ့ဘုရားရှင်ကြီးကျွန်တော်မျိုးတို့ကိုဒီမိတော်ကြီးတွေကနေကဲနှုတ်နိုင်ပါတယ်ကဲနှုတ်မယ်လို့ကျွန်တော်မျိုးတို့ယုံကြည်ပါတယ်စိတ်ချပါတယ်အဲကဲကြီးမကဲခဲ့တော့တောင်းမှာကျွန်တော်မျိုးတို့ဒီကျွန်တော်တို့မျိုးတို့ကိုယ်ပဲဘုရားကိုချောခံပြီးအရှင်မင်းကြီးရဲ့ရုပ်တုရှိမှာဦးမြော့ပြဖို့ဦးပဲမှာပုတ်ပါဘူးလို့ရေးမွတ်စွာပြန်ဖြေခဲ့ကြတယ် ဒီလိုဖြေခဲ့တဲ့လူငယ်၃ဦးကိုဘုရင်ကတစ်ချက်လို့အမိန့်တော်နဲ့တကိုယ်လုံးကျိုးနဲ့တုတ်တော့ပြီးမိဖို့တဲကိုပြစ်ချခံခဲ့တယ်မိဖို့တဲကိုပြစ်ချတဲ့ဒီတဲသွားတဲ့လူတွေတောင်းမှမိရဲ့အရှိန်ကြောင့်လောင်မြိုက်သွားခဲ့ရတယ်လူငယ်လေး၃ယောက်ကိုပြစ်ချပြီးဘုရင်ကအားရပါရနဲ့မိကလည်းကြည်လောင်မြိုက်တာကိုအားရပါရကြည်နေတဲ့အခါမှာ တဲ့အန်တဲ့အော့ဖြစ်ခဲ့ရတဲ့အကြောင်းအရှုခဲ့ရတယ်။မုံမိုက်ရှိတဲ့မြောက်ကိုခေါ်ပြီးငါပြစ်ချခိုင်းတာလူ၃ယောက်မဟုတ်တာအခုမြင်နေရတာကလေးယောက်ဖြစ်နေတယ်။သူတို့တဲကလေးယောက်မြောက်ကတော့ဖျားရဲ့ကြားတမန်လိုပဲ။မင်းမြင်နေရပါလား။ဒီလိုနဲ့လူငယ်လေး၃ယောက်ကိုပုံပုံတောက်နေခေါနဆတောက်တောင်းနေတဲ့ဤဘုံတွေကနေခတ်လာစေကြပြီ။ မင်းတို့ကိုယ်ပဲလေဘုရားရှင်ဒီသားရင်စစ်ပန်းတော်ဘုရားဖြစ်တယ်လို့အရင်ကိုယ်တိုင်လိုက်ကဝင်ခံရတဲ့အကြောင်းကိုအရှုပြကြတာဖြစ်တယ်။ဒီနေ့အချိန်ခါကြီးမှာကိုရိုနာဗိုင်းရပ်စ်ဆိုတဲ့ရောဂါဆိုးကြီးကြောင့်ကြောင်ရုံတုန်လို့နေကြတယ်ခံစားနေရတဲ့သူတွေကြည်ခွဲနေရတဲ့သူတွေလိုင်ကောင်းကြီးတစ်ခုတည်းမှာရောက်ပြီ ဒီတိုင်ကောင်းကြီးရဲ့အဆုံးကဘယ်တော့များမှရောက်ပါမလဲလို့တွေးတောပြီးစိုးရင်ဥပါနေကြတဲ့ကျွန်တော်တို့အတွက်ဒီနေ့ကျမ်းစာတော်များကကျွန်တော်တို့ကိုခွန်အားပေးလိုက်ပါပြီ။ဘုရားရှင်ဒီတတ်နိုင်ကောင်းပါလေကျွန်တော်တို့ကိုဒီဘေးဆိုးကြီးကနေလဲကယ်နှုတ်တော်မူနိုင်ပါလေကယ်လဲကယ်နှုတ်မှာဖြစ်ပါလေ။အဲဒီလေကျွန်တော်တို့တတွေက အမှုဝယ်အမှန်ပဲမနေပဲနဲ့မိမိတို့ပေးထားတဲ့ဘုရားရှင်ရဲ့ညံမှုတုံးပြီးတဲ့နောက်
di mito tangiga, mion già tare, gargoia, shangshaya nidi, di mito tatanaga, mion già tare, shangyame nidi, gargoia nidi, gude, la yene, di mito uguele, siasimboma, yon ti genti, di maswapin, genoludri, selle di mion lenswapin, atte sin nidi, ayame gio, di ni chanzara, genoludu, con abivale. ခန္ဓာကဘုံတော်ကြီးကတော်တဲ့ကျမ်းစာတော်များထဲမှာသခင်ယေရှုခရစ်ကမိမိကိုကိုးကွယ်နေကြတယ်။ဒီပြည့်တရားတော်များဒီကိုယုံကြည်ခိုးလုံနေကြတယ်တတိသားသမီးတွေကိုမိမိဟာဘုရားဖြစ်တော်မူတဲ့အကြောင်းကိုမိန်ကြားရင်းနဲ့မယုံကြည်တဲ့ဣတရေလအမျိုးများနဲ့ဖာရိစေဦးတွေရဲ့စန့်ကျင်ဘက်ကိုကိုရောရှင်ဟာမှန်ကန်စွာဖြင့်ပြန်လည်ထောက်ပြပြီး ရုပ်ကိုခေါ်ကြတဲ့တရားကိုနာယူခဲ့ကြဖြစ်တယ်။အဲ့ဒီတည်းကတစ်ချက်ကသခင်ယေရှုကမိမိကိုယုံကြည်လာကြသောဂျူးလူမျိုးတို့အားသင်တို့သည်ငါဤစကားတိုင်းလိုက်နာကြလျှင်အမှန်ပင်ငါဤတပည့်များဖြစ်ကြလိမ့်မယ်။နာမည်ခံတပည့်မဟုတ်ဘဲငါစကားတိုင်းငါတရားတိုင်းယုံကြည်လိုက်နာပါသည်။အဲ့ဒီလိုလိုက်နာမှသာဖြင့် ငါဤတပည့်များစစ်စစ်ဖြစ်ရလိမ့်မယ်။သင်တို့သည်တမန်တော်များကိုသိကြလိမ့်မယ်။ထိုတမန်တော်များသည်လည်းသင်တို့ကိုလွတ်မြောက်စေလိမ့်မယ်။ဤကိုမောနမာသခင်ခရစ်တော်ဘုရားရှင်၌ယုံကြည်အားကိုးစွာဖြင့်သင်တို့နေ့စဉ်အသက်တာကိုရှင်သန်ကြရအောင်။ယုံကြည်ယုံနဲ့မပြီးဘဲနဲ့ကိုရောဟောတဲ့တရားများတိုင်း လိုက်နာနေထိုင်မာမသာရင်ကျွန်တော်တို့ကျွန်တော်တို့ကအမှန်တကယ်ဖြစ်မှန်တဲ့ဘုရားရှင်ရဲ့တပည့်များဖြစ်လာကြပါမယ်။အဲ့ဒီလိုမျိုးနေထိုင်ခြင်းအားဖြင့်သခင်ခရစ်တော်ဘုရားနဲ့ယုံကြည်ခြင်းအားဖြင့်ကျွန်တော်ပထမကျမ်းစာတော်များထောက်ပြခဲ့တယ်ကျွန်တော်တို့ဒီလေဤရောကအေးဆုံးကဆူချင်းများမှာလွတ်မြောက်ကြလိမ့်မယ်။ ထိုတမန်တော်များသည်ကျွန်တော်တို့ကိုကျွန်တော်ကျမတို့ကိုလွတ်မြောက်စေလိမ့်မယ်။ခွန်အားယူတဲ့ကျွန်တော်တို့ဒီအသက်တာကိုရှင်သန်နေထိုင်ကြရအောင်။